မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့မေလ19ရက်နေ့နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့ကချင်ပြည်နယ်ဝိုင်းမော်မြို့နယ်အတွင်းမှာစစ်ကောင်စီတပ်စခန်းများကိုကချင်လွတ်လပ်ရေးတပ်မတော် KIA ကတိုက်ခိုက်နေရာတိုက်ပွဲတွေပုံမပြင်းထန်လာပြီးတော့မြို့နယ်3မိုင်ခန့်အကွာကိုရောက်ရှိလာပြီဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဝိုင်းမော်မြို့အနီးရွှေညောင်ပင်ကျေးရွာကစစ်ကောင်စီရဲ့အမှတ်321ခြေလင်းတရင်ခလာရ321ရှေ့တန်းတပ်စခန်းအပါအဝင်စခန်း10ခုကို KIA နဲ့ KPDF များကမေလ18ရက်နေ့မနက်ကစပြီးတော့ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့သိရပါတယ်။မေလ18ရက်နေ့ည7:00နာရီခန့်အထိကိုတိုက်ပွဲများဖြစ်ပွားခဲ့ပြီးတော့ဒီကနေ့မေလ19ရက်နေ့မနက်9:00နာရီကစပြီးတော့ပြစ်ခတ်တမ်းများကိုကြားနေရတယ်လို့ဒေသခံတွေကပြောပါတယ်။58ထဲကနေပြီးတော့လဲလက်နက်ကြီးတွေနဲ့ပစ်နေတယ်။ရွှေညောင်ပင်321ထဲကနေလဲပစ်နေတယ်။မြကြီးနားကနေလဲပစ်နေတယ်။လက်နက်ငယ်အတန်တွေကိုကြားနေရတယ်။တိုက်ပွဲကမြို့နယ်နီးနေပြီလို့ဒေသခံတအုပ်ကပြောဆိုထားပါတယ်။ခမရ58ဟာဝိုင်းမော်မျိုးအနီးဝိုင်းမော်ကံပိုက်တီလမ်းဘေးမှာတည်ရှိတယ်လို့သိရပါတယ်။ခလာရ321ဟာဝိုင်းမော်ဗမော်လမ်းဘေးမှာတည်ရှိပြီးတော့လက်တလောစီရေးအခြေအနေဟာဝိုင်းမော်မျိုးဘေးပတ်ချားလဲမှာတိုက်ပွဲတွေဖြစ်နေတဲ့အနေအထားဖြစ်တယ်လို့သိရပါတယ်။ဒါအပြင်ဝိုင်းမော်မျိုးဟာမြကြီးနားမျိုးနဲ့ AR မြစ်သာချားပြီးတော့ကားလမ်းအတိုင်းသွားပါကမိုင်းအနှဲငယ်သာကွာဝေးတယ်လို့သိရပါတယ်။မေလ18ရက်နေ့တိုက်ပွဲများမှာနေကင်းပိုင်းအထိကိုဝိုင်းမော်မျိုးအောင်မြေ1ကျေးရွာအတွင်းမှာစစ်ကောင်စီနဲ့ရွှေမင်းပြည်သူစစ်မင်းစီတပ်ပြည်သူစစ်အဖွဲ့များတပ်ဆွဲထားတဲ့တပ်စခန်း၄ခုကိုသိမ်းပိုက်ရရှိခဲ့တယ်လို့စီရေးသတင်းအမြင့်များကအတည်ပြုပြောဆိုထားကြောင်းသတင်းရရှိပါရခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်မြို့သိမ်းတိုက်ပွဲသတင်းကတော့တော်လိုင်းပူပေါင်းတပ်ဖွဲ့တွေကဘူးသီတောင်မြို့နဲ့မြို့သစ်မြို့ကိုသိမ်းပိုက်ပြီးစီးခဲ့တာကြောင့်တော်လိုင်းတပ်ဖွဲ့တွေသိမ်းပိုက်ထိန်းချုပ်ထားတဲ့မြို့ပေါင်း55မြို့အထိရှိလာပြီဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မေလ17ရက်နေ့မှာတမူးခရိုင်တွေကမြို့သစ်မြို့ကိုတမူးခရိုင် PDF တွေအပါအဝင်တော်လိုင်းပူပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့သိရပါတယ်။အရခတပ်တော် AA ကလည်းလာပေါင်းများစွာထိုးစစ်ဆင်တိုက်ခိုက်မှုအပြီးမှာဘူးသီတောင်မြို့နယ်ကစစ်ကောင်စီရဲ့တပ်ဗျူဟာကုန်းတွေအပါအဝင်စစ်စခန်းအားလုံးကိုသိမ်းပိုက်ထိန်းချုပ်နိုင်ခဲ့တယ်လို့သိရပါတယ်။ဒါကြောင့်2023ခုနှစ်ဇွန်လ24ရက်မှာကရင်ပြည်နယ်မဲဆဲမြို့ကိုကရင်ပူပေါင်းတပ်ဖွဲ့တွေကပထမဦးဆုံးသိမ်းပိုက်နိုင်ခဲ့ရာကနေစတင်ပြီးတော့17လအတွင်းမှာဒေသအနှံ့ကမြို့တွေကိုတော်လိုင်းပူပေါင်းတပ်ဖွဲ့တွေကဆက်လက်ပြီးတော့သိမ်းပိုက်ထိန်းချုပ်လာတာဟာ55မြို့အထိရှိနေပြီလို့သိရပါတယ်။ဒါတောင်မှကချင်ပြည်နယ်ကမိုးမောက်နဲ့မန်စီမြို့တို့အခုစည်ရင်းထဲမှာမပါသေးဘူးလို့သိရပါတယ်။ KIA ကမိုးမောက်မြို့နဲ့မန်စီမြို့တို့ကိုထိန်းချုပ်ထားနိုင်ပြီဖြစ်ပေမဲ့မြို့အနီးနားကစစ်ကောင်စီရဲ့လက်ကျန်တပ်စခန်းတွေကိုအပိသက်ထိုးစစ်ဆင်တိုက်ခိုက်နေသေးဖြစ်တာမို့စည်ရင်းထဲမှာမပါသေးတာပါ။မိုးမောက်နဲ့မန်စီမြို့တို့ကိုပါစည်ရင်းထဲမှာထည့်တွက်မယ်ဆိုရင်58မြို့အထိရှစ်လာမှာဖြစ်ပါတယ်လို့စီရေးသတင်းအရင်းမြစ်ကပြောဆိုထားပါတယ်။ဒါအပြင် AA ကမောင်တော် KNA တပ်ပေါင်းစုကဖားဆောင် KIA ဥဆောင်တဲ့တပ်တွေကမိုးမောက်မန်စီစတဲ့မြို့နယ်မြို့အနီးဝန်းကျင်ကစစ်ကောင်စီရဲ့တပ်စခန်းတွေကိုအပိသက်သိမ်းပိုက်နိုင်ဖို့အတွက်အပြင်းထန်ထိုးစစ်ဆင်နေကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ်သတင်းကတော့မြန်မာနိုင်ငံတဝမ်းမှာAPလနဲ့မေလာအတွင်းမှာလျှက်စစ်မီးများအလွန်ပြတ်တောက်နေတော့လဲစစ်ကောင်စီကကောက်ခံတဲ့မီတာကတော့နှစ်ဆကျော်မြင့်တက်သွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်AP လနဲ့မေလာများဟာလျှက်စစ်မီးအလွန်ပြတ်တောက်တဲ့လများဖြစ်ပြီးတော့တနေ့ကိုလျှက်စစ်မီးရရှိခြင်းဟာရန်ကုန်မြို့မှာတနေ့ကို3နာရီဝန်းကျင်နဲ့မန္တလေးမြို့မှာတနေ့ကို2နာရီဝန်းကျင်သာရရှိတယ်လို့သိရပါတယ်။ဒါပေမဲ့လျှက်စစ်မီတာကားများကောက်ခံရမှာတော့အရင်ကောက်ခံတဲ့မီတာကားများထက်2ဆကျော်မြင့်တက်သွားတယ်လို့သိရပါတယ်။ပုံမှန်လျှက်စစ်မီတာကတစ်လကို2000ဝန်းကျင်ကျတဲ့သူများဟာမီတာက9000တို့၎င်းတစ်လကိုမီတာက9000ဝန်းကျင်ကျတဲ့သူများဟာလျှက်စစ်မီတာကတစ်လကိုတသိန်းကျော်တို့၎င်းအသီးသီးကျတင်လာတယ်လို့ရန်ကုန်နဲ့မန္တလေးမြို့ကပြည်သူများကပြောဆိုခဲ့ကြပါတယ်။ပုံမှန်မီတာက4000ဝန်းကျင်မှာကျနေတာအခုမေလမှာတသိန်းနီးပါးဖြစ်သွားတယ်။အဲ့ဒါမီတာရုံးကိုသွားပြောတော့ကိုသုံးတာကိုပေးရမှာပေါ့ယူနေလားဆိုပြီးတော့ငေါ့လွတ်လိုက်တယ်။မီတာဘုံပေါ်မှာပေါ်နေတဲ့ unit နဲ့စာရွက်ပေါ်မှာပေါ်နေတဲ့ unit ကိုတိုက်ကြည့်တော့လဲမီတာစာရွက်ပေါ်ကတကယ်ဖြစ်နေတဲ့ unit ထက်အများကြီးပိုများနေတယ်။သွားပြောတော့လဲပြောလို့ကိုမရဘူးလို့ရန်ကုန်မြို့ကန်တူကပြောဆိုထားပါတယ်။မန္တလေးမြို့ကပြည်သူတဦးကလည်းအခုလလျှက်စစ်မီတာကားတွေဟာနှစ်ဆကျော်မြင့်တက်သွားပြီလို့ပြောဆိုထားပြီးတော့လျှက်စစ်မီဟာတနေ့ကို2နာရီဝန်းကျင်သာရရှိတဲ့အချိန်မှာလျှက်စစ်မီတာကားဟာဘာကြောင့်နှစ်ဆကျော်မြင့်တက်သွားလဲဆိုတာကိုနားမလည်နိုင်အောင်ဖြစ်နေရတယ်လို့ပြောဆိုထားပါတယ်။မီလာတဲ့အချိန်တော့အဲကွန်ဖွင့်တာပေါ့ဒါပေမဲ့အဲကွန်ဖွင့်တာကလည်းတနာရီတောင်ပြည့်အောင်မဖွင့်ရပါဘူး။မီကလာလိုက်ပြတ်လိုက်မီအားကမပြည့်လိုက်နဲ့အဲ့ဒါကိုမီတာကားကအရင်လက6000လောက်မှာဒီလ3,900ကျနေတယ်ဘလို့တွေဘာတွေဖြစ်ကုန်မှမသိတော့ပါဘူးဗျာလျှက်စစ်မီတာရုံးကိုသွားပြောတော့လဲနောက်လာကြရင်ပြန်ပြီးချိန်ညှိပေးမယ်လို့ပြောတယ်မီတာကားကအဲ့လိုချိန်ညှိပေးလို့ရတာဒါဆိုရင်ခင်ဗျားတို့ကမီတာကားကိုမှန်းပြီးတော့ရမ်းကောက်နေတဲ့သဘောဖြစ်နေတာပေါ့လို့
မန္တလေးမြို့ကပြည်သူတို့ကပြောဆိုထားပါတယ်ရန်ကုန်တိုင်းမင်္ဂလာတုံမြို့နယ်ပလဲမြို့သစ်မြရွှေပင်တတ္တဓမ္မဒုက္ခရိပ်သာပလဲမြို့သစ်ဖုံဖုံဦးလာတော်ကျောင်းကဆရာတော်ကလည်းလျှက်စစ်မီအလွန်ပြတ်တောက်နေတဲ့ကာလအတွက်မီတာက320ကျော်ကျတဲ့နေကြောင်းပြောဆိုလာပါတယ်ဘုံကြီးကျောင်းမှာဆိုလာစနစ်လည်းတပ်ဆင်ထားကြောင်းလူမှုကွန်ရက်ပေါ်မှာမီတာစာရွက်ပုံနဲ့တကွတင်ပြထားတာကိုလည်းတွေ့ရပါတယ်မီးကသာပုံမှန်မလာတာမီတာဘေကတော့ပုံမှန်လာသေးပါမီးကပုံမှန်ပြတ်နေလဲမီတာကတော့တက်နေသေးပါတက်ကြပါတက်တက်လောက်အခွန်ဆောင်ပါပါ၄လပိုင်းမီတာက320ကျော်တယ်ဒါတော့ကိုပိုင်ဆိုလာဝက်4200တက်ထားလို့တက်တာမတက်လို့ရှိရင်ရက်ကွက်ထဲလှဲ့တောင်းရမလားတော့မသိဘူးလို့မြရွှေပင်တတ္တဓမ္မဒုက္ခရိပ်သာကဆရာတော်ကလူမှုကွန်ရက်ပေါ်မှာမှတ်ချက်ပြုရေးသားထားတာကိုတွေ့ရပါတယ်စမ်းချောင်းမြို့နယ်တာမွေမြို့နယ်မယန်းကုန်းမြို့နယ်တောင်ဥက္ကလာဒဂုံမြို့နယ်အရှိပိုင်းဒဂုံမြို့နယ်မြောက်ပိုင်းလာသာဘူတထောင်ပပဲတန်းလှိုင်မြို့နယ်ကြောက်တရားမြို့နယ်အပါအဝင်ရန်ကုန်တိုင်းအတွင်းမှာရှိတဲ့မြို့နယ်များမှာအေပီလာအတွက်လျှက်စစ်မီတာကာများအလွန်များပြားစွာကောက်ခံခဲ့တဲ့အတွက်ပြည်သူများကမကြေမနက်ဖြစ်နေကြပြီးတော့မြို့နယ်လျှက်စစ်မီတာရုံးကတော့အေပီလာဟာဘတ်ဂျက်ကုန်ဆုံးတဲ့လဖြစ်နေခြင်းနဲ့မီတာကိုမှန်းဆကောက်ခံမှုတွေရှိနေတဲ့အတွက်ကြောင့်မီတာကနှစ်ဆဖြစ်ရခြင်းဖြစ်တယ်လို့ဖြည့်ရှင်းပေးထားတယ်လို့သိရပါတယ်ကျွန်တော်တို့မြို့နယ်မီတာရုံးကိုသွားပြောတော့ဒီ AP လာကဘတ်ဂျက်အပိတ်လာဖြစ်တယ်နောက်ပြီးတော့မီတာဖတ်တဲ့စည်ရည်တွေကမှန်းဆပြီးတော့ဖတ်လို့များလာတာပါလို့ပြောတယ်နောက်လာတွေမှာတော့ဒီထက်ပိုပြီးတော့ငွေနှဲအောင်လုပ်ပေးပါမယ်လို့ပြောတယ်လို့ရန်ကုန်မြို့တွင်းမှာနေထိုင်တဲ့ပြည်သူတို့ကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့ရခိုင်ပြည်နယ်ဘူးတီတောင်မြို့မှာစစ်ကောင်စီကရိုဟင်ဂျာလူငယ်များကိုစစ်တပ်ထဲအတင်းအကျပ်ဆွဲသွင်းနေတဲ့အတွက်ကြောင့်ထွက်ပြေးနေရတဲ့ကလေးငယ်များအပါအဝင်ရိုဟင်ဂျာအမျိုးသားအမျိုးသမီး22ဦးကိုအာရခတပ်တော် AA ကကယ်တင်နိုင်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မေလ16ရက်နေ့မှာအကြမ်းဖက်စစ်ကောင်စီရဲ့ဘူးတီတောင်ဗျူဟာနဲ့၎င်းရဲ့လက်အောက်ခံအမတာ308တရင်ကအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များကဘူးတီတောင်မြို့နယ်ကြောက်ဖြူတောင်မွတ်စလင်ကျေးရွာကိုဝင်ရောက်ပြီးတော့အရွယ်ရောက်ပြီးတဲ့မွတ်စလင်အမျိုးသားများကိုအကြမ်းဖက်စစ်ကောင်စီတပ်ထဲကိုဝင်ဖို့အတွက်စစ်မှုထမ်းရန်ခေါ်ဆောင်နေတဲ့အတွက်ကြောင့်ထွက်ပြေးလာကြတဲ့ကလေးငယ်များအပါအဝင်မွတ်စလင်အမျိုးသားအမျိုးသမီးစုစုပေါင်း22ဦးကိုကယ်တင်နိုင်ခဲ့တယ်လို့သိရပါတယ်။အခုလိုမျိုးထွက်ပြေးလာတဲ့ရိုဟင်ဂျာများကိုမောင်တော်မြို့နယ်အောင်စီရကျေးရွာအနီးမှာတွေ့ပြီးတော့ကယ်တင်ထားတဲ့ရုပ်သံကိုလည်း AA ကထုတ်ပြန်ခဲ့တယ်လို့သိရပါတယ်။စစ်ကောင်စီရဲ့အတင်းအကျပ်စစ်မှုထမ်းဖို့အတွက်ခေါ်ဆောင်ဖို့ကြိုးပမ်းမှုကြောင့်ထွက်ပြေးလာကြတဲ့ရိုဟင်ဂျာများကိုတိုက်ပွဲတွေကြားကနေပြီးတော့လုံခြုံတဲ့နေရာကိုရွှေ့ပြောင်းပေးမယ်လို့ AA တပ်ဖွဲ့ဝင်တွေကကမ်းလှမ်းတဲ့အခါမှာရိုဟင်ဂျာများကလည်းရွှေ့ပြောင်းခြင်းတယ်လို့ပြောဆိုခဲ့ကြောင်းထုတ်ပြန်ထားတဲ့ဗီဒီယိုများမှာပြောဆိုထားတာကိုတွေ့ရပါတယ်။တခြားတစ်ဖက်မှာလည်းဘူးတီတောင်မြို့ပေါ်မှာရှိတဲ့ရိုဟင်ဂျာများကိုနှင်ထုတ်မှုများရှိနေပြီးတော့နေအိမ်များကိုမိရှုပ်မှုများရှိနေတယ်ဆိုတဲ့သတင်းတွေထွက်ပေါ်လျက်ရှိပြီးတော့အဲ့ဒီသတင်းများကိုရိုဟင်ဂျာအရေးတက်ကြွလှုပ်ရှားသူများက AA ကလှုပ်ဆောင်နေတယ်ဆိုပြီးတော့လူမှုကွန်ရက်တွေပေါ်မှာဝေမျှမှုတွေလည်းရှိနေတယ်လို့သိရပါတယ်။ဘူးတီတောင်မြို့ပေါ်ကစစ်မြေပြင်ဖြစ်သွားတာစစ်တပ်ကလည်းခံချနေတယ် AA ကလည်းပတ်လည်းဝိုင်းပြီးတော့ပြစ်ခတ်တယ်အခြေအနေကတော့အရန်ကိုရှုပ်ထွေးနေပါတယ် AA ကမြို့ပေါ်ကနေဖယ်ရှားခိုင်းတာတော့ဟုတ်တယ်မဖယ်လို့လည်းမရဘူးလေတိုက်ပွဲတွေကအရန်ကိုပြင်းထန်နေတာမဖယ်ဘူးဆိုရင်တော့မဆိုင်တဲ့အရက်သားတွေအကုန်ပိတ်မိသွားမှာပေါ့မြို့ပေါ်မှာမီးတွေလောင်နေတာလည်းမှန်ကန်ပါတယ်ပြစ်ခတ်မှုတွေလည်းတောက်လျှောက်ဖြစ်နေတာလို့ဘူးတီတောင်မြို့ပေါ်ကဒေသခံပြည်သူတို့ကပြောဆိုထားပါတယ်စစ်ကောင်စီကိုထောက်ခံတဲ့ဘောမ Telegram Channel များမှာတော့ဘူးတီတောင်မြို့ပေါ်မှာ AA ကမီးရှို့တယ်ဆိုပြီးတော့ဝါရဖြန့်တဲ့သတင်းများကိုတောက်လျှောက်ဆိုသလိုဖြန့်ချီနေကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ်သတင်းကတော့ရခိုင်ပြည်နယ်တန်တွဲမြို့နယ်ရှစ်မိုင်ခန့်အကွာမှာရှိတဲ့လင်းတီရွာတိုက်ပွဲမှာအကြမ်းဖက်စစ်ကောင်စီကအများအပြားတေဆုံးပြီးတော့စစ်ကောင်စီရဲ့လေကြောင်းရေကြောင်းတို့ကနေတဆင့်တံပြန်တိုက်ခိုက်မှုတွေကြောင့်အရက်သားပြည်သူ9ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မေလ16ရက်နေ့ညနေ4:00နာရီခန့်ကနေစတင်ခဲ့တဲ့လင်းတီရွာတိုက်ပွဲဟာမေလ18ရက်နေ့ညနေပိုင်းအထိကိုတိုက်ပွဲတွေပြင်းထန်ခဲ့တယ်လို့သိရပါတယ်အကြမ်းဖက်စစ်ကောင်စီတပ်သားအများအပြားသေဆုံးကကြန့်ရှိနေတဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေဟာတန်ရွဲမြို့ဘက်ကိုဆုတ်ပြေးသွားတယ်လို့သိရပါတယ်အဲ့ဒီတိုက်ပွဲအတွင်းမှာအကြမ်းဖက်စစ်ကောင်စီဘက်က Jet Fighter နဲ့3ကြိမ် Y12 လေယာဉ်2စီးနဲ့တစ်ကြိမ်အပြင်ရေကြောင်းအတွင်းမှာရှိတဲ့စစ်သင်္ဘောပေါ်ကနေလည်းလက်နက်ကြီးပစ်ကူပေးခဲ့ရာနတ်တောင်မော်ကျေးရွာအတွင်းကိုကြောက်ရောက်ပောက်ကွဲခဲ့ပြီးတော့ပြည်သူ9ဦးသေဆုံးခဲ့တယ်လို့သိရပါတယ်တိုက်ပွဲဖြစ်ပွားရာလင်းတီကျေးရွာမှာလည်းနေအိမ်တစ်လုံးနဲ့လင်းတီရွာတရားတစ်ဖက်ကမ်းမှာရှိတဲ့ကျောင်းကုန်းရွာမှာလည်းနေအိမ်များမီးလောင်ပြကျခဲ့ရတယ်လို့သိရပါတယ်စစ်ကောင်စီကကုန်းပေါ်ကရောစစ်သင်းမောတွေပေါ်ကရောပြစ်ကူပေးနေတယ် Jet Fighter က2ကြိမ် Y12 လေယာဉ်ကတော့2ဆင်းလာပြီးတော့2နာရီလောက်ဘုံကျဲသွားတယ်နတ်တောင်မော်ဘက်ကိုလည်းကျဲတယ်နတ်တောင်မော်ဆိုတဲ့နေရာမှာပြည်သူ9ဦးသေတယ်ကျောင်းကုန်းဘက်မှာလည်းအိမ်တွေတော်တော်များများမီးလောင်တယ်လင်းတီမာကတိုက်ပွဲဖြစ်နေပေမဲ့နေအိမ်တစ်လုံးမီးလောင်သွားတယ်လို့ပြောတယ်ပြည်သူတွေကတေတာတော့မကြားမိဘူးလင်းတီမာလောလောဆယ်စစ်တပ်မရှိတော့ဘူးကြံတဲ့စစ်တပ်ကတန်တွဲဘက်ကိုတဖြည်းဖြည်းနဲ့ဆုတ်သွားပြီလို့ဒေသခံပြည်သူတို့ကပြောဆိုခဲ့ပါတယ်
တိုက်ပွဲများပြီးဆုံးသွားတော့လေရွာသူရွာသားများဟာလက်နက်ကြီးအန်ဒီရဲ့မိုင်းအန်ဒီရဲ့ရှိနေတဲ့အတွက်ကြောင့်ပြန်လည်ဝင်ရောက်နေထိုင်ခြင်းမရှိသေးဘူးလို့သိရပါတယ်။တန်တွဲမြို့နယ်မှာဖုန်းလိုင်းနဲ့အင်တာနက်လိုင်းများဖြတ်တောက်ခံထားရပြီးတော့လျှက်စစ်မီးများလည်းဖြတ်တောက်ခံရကြောင်းသတင်းရရှိပါတယ်ခင်ဗျာ။အခုလိုမျိုးမြန်မာနိုင်ငံအနှံ့ပြားမှာဖြစ်ပွားနေတဲ့စစ်ရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။